အားလုံးမင်္ဂလာပါကျွန်တော်ရဲ့ Register Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီတစ်ခါပြောပြသွားမယ့်အကြောင်းလေးကတော့သူတို့ကောင်းတဲ့သူရုပ်မှာလုပ်ရများဆိုတဲ့ပုံမြင်လေးတစ်ခုပဲဖြစ်ပါတယ်ဒီပုံမြင်လေးကနေသူတို့ကောင်းတဲ့သူရုပ်မှာကိုခွဲခြားသိမြင်ရမှာမလို့အဆုံးထိနားဆင်လိုက်ကြရအောင်နော်မိဘညီကောင်မောင်မတတ်တမီမီတို့အပြင်တငယ်ချင်းများကိုလည်းဘ ഹു တုဒတစုံတစ်ခုရရှိဖို့ရန် like and share လုပ်ပြီးမျှဝေကြရအောင်နော် Facebook policy ကြောင့်ကျွန်တော်ရဲ့ Facebook ရှိဗီဒီယိုများကြည့်ရှုလို့စင်မပြီးဖြစ်ခဲ့ပါကပုံမြင်လေးတွေကိုပုံမှန်နားဆင်လို့ရအောင်ကျွန်တော်ရဲ့ YouTube channel မှာတပါးနဲ့တင်ထားပေးရမို့လို့ Pigeon Star YouTube channel လေးကို subscribe လုပ်ပြီးအားပေးကြပါဦးနော်ကဲစားလိုက်ကြရအောင်ရှေးခါကပေါ့ဘာယာနတီပီမှာဘယင်ပြမရမင်းကြီးစိုးစံအခါကဖျားလောင်းဟာတမင်မျိုးမှာရောက်နေတဲ့ဖျားလောင်းတမင်ဟာရွှေစင်းကဲ့သို့လှပနေလို့ဒီကြောရတမင်လို့အမိတွင်တာပေါ့အချွေရန်တမင်ပေါင်း900ကိုအုပ်ချုပ်နေတဲ့အဲ့ဒီတောထဲမှာပဲတာခတမင်အုပ်ချုပ်တဲ့တမင်900လည်းရှိနေတဲ့တာခတမင်ဟာလည်းဒီကြောရတမင်လို့ရွှေအောင်အစင်းနဲ့ပဲကွယ်အဲ့ဒီချိန်ကဘယင်ပြမရမင်းဟာတမင်သားကိုပွဲတော်တီနိချိုင်လုံးလို့ပြည်သူပြည်သားများကတမင်လိုက်တမင်ဖမ်းလို့ကိုလှုပ်ပေးကြရတဲ့မိမိဝိုင်းရေးလုပ်ငန်းကိုလှုပ်ခွင့်မရတမင်ဖမ်းပွဲနဲ့အချိန်ကုန်နေတော့တာပေါ့ကွယ်ဒီနေ့တော့တမင်လိုက်တဲ့လူတစုဟာနီဂျောရတမင်နဲ့တာခမင်းတို့ရဲ့တမင်အုပ်စုကိုတောချောက်ပြီးဘယင်ကြီးရဲ့ဥယျာဉ်တော်ရောက်မောင်းနေလာခဲ့ကြတဲ့အရှင်မင်းကြီးလိုရှိသောတမင်ကိုဥယျာဉ်ထဲမှာအသင့်ဖမ်းယူနိုင်ပါပြီထိုအခါဘယင်ကြီးဟာဥယျာဉ်ထဲသို့ရောက်လာပြီးနောက်တမင်နှကောင်ဖြစ်တဲ့နီဂျောရတမင်နဲ့တာခတမင်တို့ကိုသဘောကျလွန်းလို့အသက်ဘေးမှလွတ်စေပြီးဘေးမဲ့ပေးလိုက်တဲ့ကျန်တမင်တွေကိုတော့တနေ့တကောင်တက်ဖြတ်စားတော့တော့တယ်နေစဉ်ဘရင်လေးတဲ့တော်များကတမင်တကောင်ရရှိဖို့ပြစ်ခတ်တဲ့အခါမှာအခြားတမင်များပါဒဏ်ရာရဒုက္ခရောက်ရတဲ့အဲ့ဒီတော့တမင်ကောင်းဆောင်တဲ့ဦးကဘရင်ကြီးကိုဥယျာဉ်တော်ထဲမှာစင်တီတုံးနှုံးချထားပါအလဲကျတက်ခံမဲ့တမင်လာရောက်လဲဆင်းပေးပါမယ်လို့ပြောလိုက်တဲ့ဒီဂျောရတမင်နဲ့တာခတမင်ကောင်းဆောင်တဲ့ဦးဟာအုပ်စုတစ်ဖွဲ့စီအလဲကျတမင်တကောင်စင်တီတုံးရှိရာကိုတွားပြီးလဲဆင်းပေးစီတဲ့စင်တီတုံးပေါ်ကောင်းတင်ပြီးအလဲကျတက်ခံနေကြရတဲ့ဒီနေ့တော့တာခမင်းအုပ်စုကတမင်မတကောင်ကအတက်ခံရမဲ့လက်ကိုကြားရောက်လာပါတော့တယ်အရှင်တာခမင်းကြီးကျွန်တော်မျိုးမမှာတာသမီကိုဝင်ဆောင်ထားရပါတယ်မကြမီမွေးဖွားပြီးမှတာသမီတွေအသက်ရှင်တော့မှကျွန်တော်မျိုးမအသက်ခံရအောင်ကူညီပေးပါကန့်ဆိုတာအလဲကျရင်ညင်းမနေတဲ့တမင်မအလဲကျတာခေါင်းစဉ်ပေးလိုက်ပါတမင်မဟာသူ့ရဲ့ခေါင်းဆောင်တာခမင်းကိုအတနာခံပေမဲ့ခွင့်ပြုမိတ်မရခဲ့တော့စိတ်ပြက်ပြက်နဲ့တာသမီဇောမိခင်မေတ္တာကြောင့်ဒီဂျောရတမင်အုပ်စုကိုတွားပြီးအတနာခံပြန်တဲ့ကျွန်တော်မျိုးမမှာတာသမီလွယ်ထားရပါတယ်တာသမီမွေးပြီးမှပဲလဲဆဲတက်ခံခွင့်ပြုပါနီဂျောရတမင်မင်းကြီးထိုကနီဂျောရတမင်မင်းကြီးကအလိုမင်းမှာတာသမီဒုက္ခရောက်မှဆိုလို့မိခင်မေတ္တာနဲ့ပူပန်နေတာပဲကိစ္စမရှိတဲ့ကိုကူညီပါမယ်တဲ့လက်ကိုကျုပ်ကိုယ်တိုင်လဲဆင်ပေးလိုက်ပါမယ်ဟုနီဂျောရတမင်ဟာတမင်မကိုခရီးပေးပြီးဘီအင်ဂျီရဲ့စင်ဒီတုံးပေါ်ကိုလဲဆင်ပေးဖို့တွားရောက်ပြစင်ခဲ့တော့တဲ့စားတော့ကဲဟာတမင်တကောင်ကိုတတ်ဖို့လာတော့အော်သွားတယ်ဘယင်ကြီးဘေးမဲ့ပေးထားတဲ့ရွှေစင်းတဲ့တမင်နီဂျောရာဖြစ်နေတာကိုစားတော့ကဲကဘယင်ကြီးကိုဘေးမဲ့တမင်တက်ခံဖို့ရောက်နေကြောင်းရှောက်ထားလိုက်တော့မင်းကြီးကလိုက်လာပြီးမေးတော့တာပေါ့အသေးရွှေတမင်တင်တို့ကိုမတက်လို့ရဲ့ငါဘေးမဲ့ပေးထားတာဘလို့ဖြစ်လို့အတက်ခံဖို့လဲဆင်းနေတာလဲမှန်လားပါဒီနေ့အတက်ခံဖို့အလဲကျတဲ့တမင်မဟာကိုဝင်ဆောင်ဖြစ်နေလို့သူ့သားသမီးအတက်ကိုကယ်ဖို့မွေးဖွားပြီးမှတက်ခွင့်ပြုပါဆိုလို့သူ့အစာချုပ်အသေးခံဖို့ရောက်လာတာပေါ့တမင်ကြီးနီဂျောရာရဲ့ဖြေစကားကိုကြားတော့ပြမရမင်းကြီးစိတ်မကောင်းဖြစ်သွားတဲ့မိခင်မေတ္တာကြီးမားတဲ့တမင်မနဲ့တမင်မအတက်ကိုကယ်လို့၍မိမိအတက်ကိုမငဲ့တော့နီဂျောရာတမင်ဤစိတ်တက်ကိုအော်သွားတာပေါ့ကျွန်တော်ဒီလူသားထဲမှာပြင်တင်တို့တမင်လိုမေတ္တာကျူးနာနဲ့ပြေဆုံးသူကိုမတွေ့သေးပါထို့ကြောင့်တင်တဲ့တမင်မတို့ရဲ့ဒီဘေးကိုဘေးမဲ့ပေးပါတယ်အရှင်မင်းကြီးသူတစ်ပါးတက်ကိုလွတ်တာဟာကောင်းတဲ့ခြင်းပါကျွန်တော်တို့တမင်အလုံးကိုဘေးမဲ့ပေးရုံမကအခြားသောကုန်းနေရင်တွေတရဝများကိုပါဘေးမဲ့ချမ်းသာပေးပါလို့ဟုမီဂျောရတမင်မင်းကဆိုလေဒီမရမင်းကြီးကလည်းတမင်ကြီးရဲ့စန္ဒာယတရဝအလုံးကိုဘေးမဲ့ပေးလိုက်ကြောင်းပြောလိုက်တဲ့ပချာမီတမင်မတမင်ငယ်လေးကောင်ပေါက်ဖွာလာတဲ့တမင်သားငယ်လေးကအရွယ်ရောက်တော့မိခင်တမင်မကိုခွင်တောင်းပြီးခေါင်းဆောင်တာဟတမင်ထံတွားဖို့ပြောတဲ့တမင်မကသားငယ်ကိုခေါင်းဆောင်မပီတာတူထံအခတ်ဆိုင်ရမလို့တားငယ်တွားလို့လေနီဂျောရတမင်ဖို့ထံတို့တွားပါလို့ဟုမှာကြားလိုက်တဲ့ကွယ်သူတို့ကောင်းတဲ့သူရုံမာကိုခွဲခြားမြင်တတ်အောင်ရှင်းပြလိုက်တာပေါ့
ဒါအပြင်သူတို့ကောင်းရဲ့ခြေရင်းမှာတရားချင်းကမြတ်တယ်လို့ပါဆက်ရှင်းပြလိုက်တော့တာပေါ့ခွဲဒါကြောင့်ဒီပုံမြင်လေးမှာမိကျော်ရသမင်ဟာမိမိအသက်ကိုပဲမနှမျောပဲငယ်သားပေါင်းတို့အတွက်မမမက်ရက်တီပြီးကောင်းဆောင်ပေးတာတော့သူတို့ကောင်းသမင်ဖြစ်တာကြောင့်အခြားကုန်းနေရင်တွေတော်များပင်ဘေးမဲ့ချမ်းသာရရှိခဲ့တာကိုမြင်တွေ့ရတာမို့ဒီဗီဒီယိုအသက်ဖိုင်လေးကိုနားဆင်နေကြကုန်တော့မိဘညီကိုမောင်မအားလုံးတို့လည်းမိမိတို့ရဲ့လုပ်ငန်းဆောင်တာနဲ့နေ့စဉ်တက်တာမှာကောင်းဆောင်ပေးတာတော့သူတို့ကောင်းအများနဲ့တွေ့ရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်နော်ဒီဗီဒီယိုအတန်ဖိုင်လေးကိုတခြား message ငယ်ချင်းများလဲနားဆင်ပြီးသူတို့ကောင်းတဲ့သူရုပ်မာတို့အကြောင်းခွဲခြားသိရှိနိုင်ပြီးသူတို့ကောင်းများနဲ့တာဆုံးစည်းနိုင်ဖို့ရလုံကမေတ္တာစေတနာဖြင့် like and share လုပ်ပြီးတစ်ဆင့်ထပ်မံမျှဝေလိုက်ကြရအောင်နော်နောက်လဲဒီလိုဘ ഹു တုဒရစေမဲ့ပုံမြင်ဝတ္ထုများနဲ့ movie recap နဲ့တခြားတဲ့လူတွေများရှိရင်တင်ပြပေးတော့မှာမို့လို့ကျွန်တော်ရဲ့ Legend Star Facebook နဲ့ YouTube channel လေးကိုလည်း follow and subscribe လုပ်ပြီးအားပေးကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်